Welcome to the Voice of America in Burmese. Mingla nya ja ma shin. VOA American tan ye 2018 khu ne mat la 6 ye inga ni nya bai season 2 ko American pi rang su myo ro Washington DC ga ni tai yai thol lin bi ni ba bi. 9 meter 16 25 32 lai la meter 190 ro ga ni na sin nai da lo. VOA ye Facebook sa myan na VOA Burmese News ga ni pi ro le na sin nai ma le shin. ကျွန်တော်ခွန်ညိုပါအခုညပိုင်းစီစဉ်တွေတာဝန်ယူပါမယ်ရှင်မင်္ဂလာပါကျွန်တော်ရန်နိုင်ပါအင်္ဂါညပိုင်းသတင်းတွေကိုကိုအောင်နဲ့သူချင်းညာပေးသွားမှာဖြစ်ပါတယ်မြောက်ကိုရီးယားနိုင်ငံကသူတို့ဘော်စီးရချင်းညောင်မှုတွေကိုဖယ်ရှားမယ်ဆိုရင်သူတို့ရဲ့နျူကလ িয়ার စီစဉ်ကိုစက်ထားဖို့လိုအပ်မှာမဟုတ်ဘူးလို့အမေရိကန်ပြည်ထောင်စုနဲ့လည်းဆွေးနွေးဖို့ဆန္ဒရှိတယ်လို့ပြောကြားခဲ့ကြော
ဒီနေ့ကတော့နှစ်နိုင်ငံဆက်ဆံရေးရုံးခွင့်လိုက်တဲ့အပေါ်မှာကချင်နိုင်ငံရဲ့တိုင်ဝမ်ကအမြင်တချို့ကိုအခုလိုနားဆင်နိုင်ပါတယ်။ ဒီပါရဲတို့ကျွန်တော်ပြောတဲ့အချင်းမျိုးစေဝနီမျိုးရဲတို့စာကြည့်ရင်ဒါလည်းပါမှာပေါ့ဗျာအဲ့တော့ကျွန်တော်ကတော့မြန်မာကတော့ဒါကောင်းတယ်လို့ပဲမြင်ပါတယ်အဲ့ဒါကိုကျွန်တော်ကချင်းတီနယ်ဒီမိုကရေစီပါတီဥက္ကဋ္ဌရဲ့မှတ်ချက်နဲ့တူနားဆင်ရမှာပါကရင်လက်နက်ကင်တပ် KNU နဲ့အစိုးရတပ်မတော်ကြအပြန်အလှန်ပြစ်ခတ်မှုအခြေအနေဒီကနိုင်ငံတကာသတင်းတွေကိုကိုရနိုင်တဲ့ကိုအောင်အောင်တို့ကပြောပြပေးကြပါမယ်ရှင် မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကိုရနိုင်တဲ့ကိုအောင်အောင်တို့ကပြောပြပေးကြပါမယ်ရှင်။မြောက်ကိုရီးယားနိုင်ငံကသူတို့ဘော်မှာဆေးရအချင်းချင်းမှုတွေကိုဖယ်ရှားလိုက်မယ်ဆိုရင်သူတို့ရဲ့နျူကလ িয়ার အစီအစဉ်ကိုစက်ထားဖို့လိုအပ်မှာမဟုတ်တယ်လို့အမေရိကန်ပြည်အောင်စုနဲ့လည်းဆွေးနွေးဖို့ဆန္ဒရှိတယ်လို့မြောက်ကိုရီးယားဘက်ကအရေးမပြောကြားခဲ့ကြအောင်တောင်ကိုရီးယားအာဏာပိုင်တွေကပြောပါတယ်။မြောက်
Tang Korea ya, Thai Tang Korea, apa hamil Korea ni nengen go, ni ya jatuh ya bila kang zang Kim Jong One tuh songgai bi, Tang Korea nengen go piala ya sihze ma tu ga kulu piaca gila pibale, Korea nengen jah Thai di suni we guru lama ibrala ma cimba tabu tu bawa tu ke cabi, dah sesun ni terku jo jakala tuh ma, pertama zau jin tuh song suni jah ma le pibale. Nuclear lana piatan ye ne America ne pouman sasan ye pipo labo ne pata bi suni re khama le Nya Korea soya ha tabo pao lue re lu tu ga pyo cha ge baare kamiya Myo mi mti re asik tmi mu ne titwe mi bong ya piro bian tan nam chan pi ne re dwe Se yung tinta re Russia taulan yin hao tu uye kisa ne pata lu Britain suya si maset toya di bi me le di kisa sungan sa simu ma Britain suya ne bubang sonye po sinin pinta re lu Russia ru ga di gane ingani ma pyo cha lai baare ए नाम चैंपियन ने दुहा सागे स्कारी पेल्स दुई पिक बिरो नटांग से कुने का अमेरिकन पियाजु ने रशिया रो जा तेजोरी को अपनाने पले के पीरे नाउ पीरे ने गया माकोलोंगे पेठा दुई पिक डेलो पीरे इंटरनेट हनारी का प्योवारे स्क्री पेल हा लो योंजियारे म्योदाजी तो उन्हें म्योदमिंगे तो उरो को सेलिस पारी म्योरेगा कोनायार कुबो माद्री में निरागो तने उन्हें निगे मांगा टुगिया रेलो न्यान्यान तो उगा प्योवारे ตัวนั้นอู้ฮะที่เอาเนี่ยที่เอาตีบุญยาบีมีนาเรดเดียร์จะจงดูคุยยามันทาราไม่ใช่เว้ตัวก็สลีสปารีเซียงก็ข้อสังเกตเลยลูกที่ต่างกันเยอะเพราะกับเปลวอะไรสครีปเนี่ยตัวเนี่ยดูชินเรียนยูดูมีอาศัยที่มีมือเนี่ยที่ตัวมีเรื่องตันเนี่ยชินเนี่ยบีไอ้หนูมาส่วนใหญ่เชนี่ชินเราจังถูกจำแม่กูตาปีนี่เลยลูก เวสชายาเยดาเปียวอะไรดาบินจงเดียกาตุรุปอยาจุนมุจุลงเกเรลูกยาลาสุราเซเลสซงเซนี่เรลูเลเยดาพอยาเปียวอะไรเนี่ยซีเรียสุอาตัดดีกาตบงนี่ทิ้งชูทายนี่อะไรกูมีเป็นทุสิเดียวลีจังอาบาสบีบงเจ้าใจใครเข้าใจซีเรียนั่งเงี้ยสีบังกูดาดีตามาลูดาจันสานามุกุนีเรเป็นนี่เรนั่งเงี้ยกาคุนีเป็นยี่นันนี่ฮะตัวยาลงงานจีนี่กูเจียปีรอเอริดีตากันนี่เป็นเลสสุขวานี่จ้าบาร์เลยบงเจ้าใจใครมุดีพินิจ้าจังตรากาลีจะชาวสีปาร์เลยยี่นั่นฮะ
ဒီမှာပါတဲ့အထောက်ပံ့တွေကိုအပြေအဝမပေးနိုင်ခဲ့ပဲကုဒါဒေသကအဓိကမျိုးကြီးဖြစ်တဲ့ဒူမာမျိုးကနေဒမတ်စကတ်မျိုးကိုတလနေ့ညပိုင်းမှာပြန်လည်ထွက်ခွာလာခဲ့ပါတယ်။ဟိုကြတဲ့ခိုင်မှုတွေကြားမှာပဲကျွန်တော်တို့အကူအညီတွေပေးနိုင်သလောက်ပေးခဲ့ကြောင်းရသားတွေဟာစိတ်မကောင်းစရာအခြေအနေတစ်ခုမှာပိတ်မိနေတယ်လို့ UNHCR ဖွဲ့ရဲ့စီးရီးယားနိုင်ငံဆိုင်ရာကိုယ်စားလှယ်စာချက်မှာလို
ဒီကနေ့ကတော့ဒီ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 နေ့
ဒီနေ့ကတော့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 
Tamara Indira Mamatisong in Ungaro, Tamara Tramga, the Gelo, Nyata Mushi, Nafta Kof, Nya America, Nangyan Lesa, Kondi, the Bodu Nijete, Tropola Mesoyen, Mexico Nek, Canada Nangan, Dreddy, Konkamugani, Kilu, Quin, Big on Pin, and Yellow Pioja Tarawa, Nafta the Bodu Nijet, Nepomyazwa, Suzu Wawa Tika, Kajone, Dago Pian and Hinae, Mam Yingay, and Naftagani, Notama Pichon, and Tamaraga Pioare. American Bidri, Tremata Mushi, the Bodu Nija, Yang, Hinani, the Pichon and Duga Pioare, Nafta Gupu in Pion and I go. Nangan Toning and Los Only Apipira, Nazon James Winnebago, Mexico City, Machimba Gerava. Tamanine, Aluminia, Tengondri, Portimare, Con, Kaka, Kambu, Tamara Tremia, Sonja, Checo, 2 year Republican Party, Little Matachuga, Yokavatla, American Yakon, the Venang and Igava. Pimikan and Weben Nijavare, a gaga de gale, the little conca calcam and soya. American and Mohammed Nyabia de Tigan in a moody pillars in a little three big Javarek. Few American and Nyabe Yamavada season ago. Now I'm going to say IT. Lidometers ago, kilohertz tinga lingatonia. Lidometer Nessanga, kilohertz, titishe contonia. ไซโลมีดา 300 kHz 900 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 k
ကျွန်တော်တို့ကလည်းဒီနေ့ကနေပြီးတော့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 
Dragani, Runa Conatello, Indian Bengalis Nangan Bago, Tapiga, Pibari, Nangan Galuko, Purina, Runja Muslim Negaro, Malonita, the Halutamu, Mademu, Ne, Misho Pesira, go, Chulongaja, so be so fair, Nijabari. The Mammy Malonita, the Hagu Kamara, Yenungalo, Tudan, the Ayan, Shene Pesara, and Yu Mohobe, Bobio, Nunyan, and Nilanigo, Tombi, Runja Muslim, the Namo Kama, and Lola, and Yellow, Kilmoga, Pibari. Imane Bangladesh, Sura Chama, Ronja Muslim, the Niapia in a Patabi, the Bortuni Muri, Loka Javi, Melashi, Chiniaro, Eddie Lurigo, Begin, Longjombi, Gondika, Sicine, Yishi, Piani, Tonaibu, Chinigaro, Tavi, Mapiani, the Bulu, to Gapiovari. The kind Pinan Yavama, Picket, Chinina, Patabi, now buying Tansa Tanajo, Taimugo, Tawanga, Yanagarelu, Yamasuka, Tia, when Tobian Gavari, Picket, Chinibo, Kandriama, Anaja, Shira Jow. Down seller tons on Gringo Yanagi, Elutono, Mimet, Sitakani, Napigala, Namamo, Nia, Ship down Allah, Suraro, Shinshin, and Lemma Popiao, Dabin Pimu, Chilone, Yashi, Siti Kuneu, Yetta Poor Winton Urugule, Dize Urine, Ye, Pipig, Elu Popiaware, the Los Amini, the Java, Tamro, and Buarama Hotel, Ujin, look at Marigo, Pony, Chebi, Tamro, dear Longa, Chulon, near the young Susemu, look at Subiro. Majaginga, Yoba Tamagai, Mimasideko, Ye Mesure, the Bora, Tobian Yekule, Pianetum Yamare, Rohingya Ye, the Sitan at Patalu, Britain Ludal Madia Sajedi, EU, Yoba Tamagan, Jayi, Akansi, Subia Chedia, Tamra Ye, Lunyon, Sonya Mune, Yakan Ye, Suya, Sonya Chedi, Bo, Pinipi Bagani, Timmy Lemazari, Pisil, Suare,
မြန်မာစစ်တပ်အကြီးအကဲဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကိုICC ပြစ်မှုဆိုင်ရာနိုင်ငံတကာတရားရုံးမှရေးယူနိုင်ရေးအတွက်ဗြိတိန်လူတော်အမတ်တရားကျော်ကနေဗြိတိန်ဆွေရကိုဖေဖော်ဝါရီလကောက်မင်းကပြပေးခဲ့ကြပါတယ်။အိမ်နောက်ဥရောပသမဂ္ဂနိုင်ငံသားရေးကောင်စီမြန်မာရေးဆွေးနွေးချက်မှာတော့မြန်မာနိုင်ငံနဲ့စီးရေးဆက်ဆံမှုတွေကိုရှင်းချဖို့နဲ့တခိုင်ရေးတာဝန်ရှိစစ်ကောင်ဆောင်တွေကိုပြ
ဒီလိုလင်္ကာနိုင်ငံအလဲပိုင်းခံနေမြို့မှာဗုဒ္ဓဘာသာရေးနဲ့မွတ်စလင်တွေကြားပရိပခါတွေဖြစ်ပြီးတရက်အကြာဒီကနေ့မှာပဲကျမ်းဖတ်မှုတွေမဖြစ်အောင်ထိန်းနေနေတဲ့ဒီလိုလင်္ကာအစိုးရကနိုင်ငံတော်အရေးပေါ်အခြေအနေကိုဆဲအကြာကြီးညာလိုက်ပါတယ် ဒီလိုလင်္ကာနိုင်ငံမှာပြီးခဲ့တဲ့နှစ်တွင်ဗုဒ္ဓဘာသာနဲ့မွတ်စလင်တွေကြားတင်းမာမှုတွေတိုးလာနေပြီးတချို့ဗုဒ္ဓဘာသာဆွံ့ရောက်အဖွဲ့တွေကမွတ်စလင်တွေဟာလူတွေကိုသူတို့ဘာသာတွေကိုဝင်အောင်အတင်းလှုပ်ဆောင်ပြီးရှေးအောင်ဗုဒ္ဓဘာသာဝင်အမျိုးသားရေးဝါဒီတွေကလည်းမြန်မာနိုင်ငံကနေထွက်ပြေးလာပြီးဒီလိုလင်္ကာနိုင်ငံမှာခိုလုံခွင့်တောင်းခံခဲ့တဲ့ရုံးညမွတ်စလင်တွေကိုကန့်
ဒီနေ့ပြောကြပါရစေ Facebook လူမှုကွန်ရက်မှာကျမ်းဖတ်မှုတွေဖြစ်အောင်လုံခြုံရေးသားနေသူတွေကိုလည်းပြင်းထန်တဲ့အရေးယူဖို့ဆုံးဖြတ်ထားတယ်လို့လူမှုကွန်ရက်ဒီမှာရေးသားတာရင်းနဲ့ပတ်သက်ပြီးတော့သူကတုံ့ပြန်ပါတယ်မွတ်စလင်ဈေးတိုင်းတစ်ခုကိုလူကမီးရှို့ဖျက်ဆီးခဲ့ပြီးရတဲ့နောက်တိရွင်ကဆိုရကကန်ဒီမြို့ကိုတိရွင်ကစစ်တပ်နဲ့ထူးရဲတပ်ဖွဲ့ကိုဆေးလွှတ်ပြီးတော့ဘုရား
ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့အင်္ဂလိပ်ဘာသာစကားဖြစ်ပါတယ်ခင်ဗျာ ငါနဲ့ညပိုင်းနောက်ဆုံးရထားတဲ့မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကိုရနိုင်နဲ့ကိုအောင်တို့ပြောပြပေးသွားကြတာပါဒီနေ့ညပိုင်းသတင်းဆောင်ပါတွေကိုတော့မြစ်ကြီးနားမြို့မှာတရုတ်မြန်မာနှစ်နိုင်ငံဆက်ဆံရေးရုံးဖွင့်ခဲ့တဲ့အကြောင်းနဲ့စပါမယ်ရှင် တရုတ်မြန်မာနှစ်နိုင်ငံဆက်ဆံရေးရုံးကိုကချင်ပြည်နယ်မြစ်ကြီးနားမြို့မှာဒီကနေ့မနေ့ပိုင်းကဖွင့်လှစ်လိုက်ပါတယ်ဒီနှစ်နိုင်ငံဆက်ဆံရေးရုံးကတဆင့်မူရစ်စေဝတိုက်ဖြတ်ရေးအပါအဝင်တခြားကိစ္စတွေမှာလည်းပူးပေါင်းဆောင်ရွက်သွားမယ်လို့အစိုးရတာဝန်ရှိသူတွေကပြောပါတယ်အခုလိုနှစ်နိုင်ငံဆက်ဆံရေးရုံးဖွင့်လိုက်တဲ့အပေါ်ကချင်နိုင်ငံရေးပါတီတွေနဲ့လူမှုအဖွဲ့အစည်းတွေရဲ့သ
ဒီကနေ့ဒီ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 နေ့
Democratic Party Okraha Gwangaran Aungkhan ga raw data khan nangan ye phwe si yin ne lu lu ko ti ma pe ba khu lo ti yong nangan ye sat san ye yong ko yauk ti ya la phwe na paw kan kwat chaung pyaw ba de chinaw pa won kachin lu thu yo no party yo ti ya do so yin ni raw ma me ba lu le so raw ti lu thu ko le ma cha pya bi da chaung ti ya raw long wa chinaw raw let ma khan nan ni ဒီဟာဆက်ဆက်ပြီးမှလည်းမလုပ်ဘူးလေတိရအစိုးရကိုကျွန်တော်ကတော့မြေတရခံပါလေ။ဒါမျိုးဆက်ဆက်ပြီးမှလုပ်မယ်ဆိုရင်အကျိုးသတိအများကြီးမျိုးမျိုးဖြစ်လာနိုင်ပါလေ။အဲအဓိကတို့ကတော့အကျိုးကြီးပွားကိုကာကွယ်ရပုံစံမျိုးလေးနဲ့ရှိတယ်။နောက်တစ်ချက်ကတော့တို့ဒီမှာရှိတဲ့ဟာကိုပြန်ပြီးမှလုပ်ချင်တဲ့ဆန္ဒတွေမြေဆုံကြီးကသာဒီလေပြန်နေပြီးမှလုပ်ချင်တဲ့ဆန္ဒတွေလည်းတို့ဒီမှာအများကြီးရှိနေတယ်။ဒါတွေကိုကောက်ကွေးမှလုပ်တယ်နောက်တစ်ချက်ကတော့နေဆက်နဲ့နီးဆက်တယ်ဆိုတော့ကျွန်တော်တို့လည်းဒီလူဦးရေအရရောအများကြီးတင်းတန်းတထောင်ကျော်နေတဲ့လူဦးရေကလည်းအမြဲတမ်းဒီမှာဝင်နေတဲ့ပုံစံမျိုးကြီးရှိတယ်ဆိုတော့ဒီတရုတ်ဒီဝမ်းမိုးလာမှာကိုလည်းကျွန်တော်တို့ချင်းလူထုအနေနဲ့စိုးရိမ်ပါတယ်လက်ရှိအချိန်မှာကချင်ပြည်နယ်အတွင်းစီရေးတက်မှမှုတွေရှိသလိုနိုင်ငံရေးရလည်းမငြိမ်သေးတဲ့အခုလိုအခြေအနေမျိုးမှာစစ်ဆိုင်ရုံဖွင့်တဲ့အတွက်တရုတ်ရဲ့လွှမ်းမိုးမှုဖြစ်လာမှာကိုစိုးရိမ်ကြောင်းနိုင်ငံရေးတက်ကြွလှုပ်ရှားသူ
乱上啊来表白的。是吧？人家有病人我当家的估计没许多的钱嘛，只能如果他一波马上整个的库个着啊，不能有的路那个整个个不老提只能如果他看的对不老提啊，人家也要有细胞也要有不老提整个的就那么细没来过呢，因为这路也的中啊，这路也的表面上到软木木，人家也要有整个细胞也要整软木木推干的整个个啊，就是毛年的工程的时候，平常那年年查过的时候，我到那个地查也嘛，我那时候的那个工程的，时候不清晰的，有土的，然后那时候地查也没得，时候中间地方。第五年个，古路市场用破那包阿龙啊，苏面子包西家了，我们好把握。个前边呢 ，Democracy Party 欧格他找大独家个咯，那是前年嘛，第五年个，密码那年年年一龙安镇的嘛，过年上外比你阿爷心里阿讲，古路。十三亿用盘啊，高内路有啥讲？表白嘞？是啊，那个一般三亚我记得是那啥，都是呢，都是十三亿用的，都不说嘛，就十几十三多嘛，都是的，两亿就是那个。他干那的嘛来的，一般也都跟他表来的，你台湾里面也都三七平，他就来帮忙不行。俺那接到俺了，闽南俺了的，高内路还闽南的，俺那俺那路接到的有，都不说嘛，俺这个也呀嘛嘛，我们。我都穿越来的是最新的，人家也最新来的都明白，最近人家也介绍的那样吧，超过表来的都主要明白的呀。那唐石光认为吧个，只有南安古密码漏的十二级秒密码得用某一些话，不帮天桥的是为不嘛表个吃拉的过来，今年他上表完了批牌的。ကိုစောထက်စုံစမ်းတင်ပြခဲ့တာပါရှင်အခုတခါတော့ကရင်လက်နက်ကင်တန်းနဲ့မြန်မာအစိုးရကြားကတိုက်ပွဲအခြေအနေကိုပြောပြပေးမှာပါတမရဘက်ကတိုးချဲ့နေရာယူထားမှုတွေကြောင့်နှစ်ဖက်တပ်တွေကြားအပြန်အလှန်ပစ်ခတ်မှုတွေရှိခဲ့တယ်လို့ KNU တပ်မဟာ9ကတာဝန်ရှိသူတွေကပြောပါတယ်။အဲ့ဒီပစ်ခတ်မှုတွေကြောင့်အနီးနားကျေးရွာတွေကလူဦးရေ100နီးပါးလောက်နေရာစွန့်ခွာထွက်ပြေးနေကြရပြီးအခုတမရဘက်ကနယ်မြေတိုးချဲ့လာနေမှုတွေအတွက်ငြိမ်းချမ်းရေးကော်မရှင်စီကိုစာပို့ထားတယ်လို့တပ်မဟာ9တာဝန်ရှိသူတွေကပြောခဲ့ပါတယ်။ဒီသတင်းကိုတော့ရန်ကုန်အခြေစိုက် VOA သတင်းတောက်မေခါကပြောပြမှာပါရှင်။နေရကြွေဖြစ်တဲ့ဒီနှစ်ဖက်အပြန်အလှန်ပြစ်ခတ်မှုတွေအတွက်အဖြေမထွက်သေးသလိုညှိနှိုင်းလို့လည်းမပြီးသေးပါဘူး။ KNU တပ်မဟာ9ကဗိုလ်မှူးစောကလေးတို့ကတော့ငင်းငယ်ရေးစာချုပ်မှာပါတဲ့အတိုင်းတက်နေရချထားရေးနဲ့စစ်တီရောကျင့်ဝတ်တွေကိုတက်မရော်ဘက်ကလိုက်နာပေးစီခြင်းကြောင့် VOA ကိုပြောပါရစေ။ဘလို့ကြောင့်အခုလိုအပြန်အလှန်ပြစ်ခတ်မှုတွေဖြစ်ပွားခဲ့ရသလဲဆိုတာနဲ့ပတ်သက်လို့ဗိုလ်မှူးစောကလေးတို့ကအခုလို VOA ကိုပြောပြခဲ့တာပါ။အရင်ကသူတို့ဖောက်ထားတဲ့လမ်းပေါ့သူတို့ဖောက်ထားပြီးတော့သူတို့မသွားတော့ပဲနဲ့ပြေးထားတဲ့လမ်းပေါင်းနေပေါ့လေအဲ့ဒီလမ်းမျိုးကိုသူတို့ဒီပြဖောက်ဖို့ဆိုပြီးတော့သူတို့ခွင့်တောက်တယ်ဒါပေမဲ့ဒီကျွန်တော်တပ်မဟာ9ဖက်ကနေပြီးတော့ခွင့်ပြုဘူးခုချိန်နေရတော့ကျွန်တော်တို့ခွင့်ပြုလို့မရသေးဘူးပြန်လို့လည်းအကြောက်ကြတာပေါ့လေဒါပေမဲ့သူတို့ကတော့ဒါမဆောင်ဘူးပေါ့သူတို့ကတော့ဖောက်ရမယ်ဆိုပြီးတော့အဲ့လိုပြောသူတို့လောက်လာတယ်ရှိတော့သူတို့ကလူချိုးကြီးချတဲ့အခါကျတော့လူကြီးရောသွားသွားလာလာအပေါ်မှာသူတို့လူချိုးကြီးရဲ့အတွက်ဆိုပြီးတော့သူတို့ကဒီလူလူမျိုးပြေးတာပေါ့လေပြေးတော့အဲ့ဒီနာမရှိတဲ့လူလူနေရာတခါလေသူတို့ကြောက်လန့်ပြီးတော့ဒီအခုတချို့ကထွက်ပြေးသွားတာပေါ့အဲ့လိုမျိုးအကုန်လုံးတော့မဟုတ်ဘူးပေါ့နေရာသောက်ရတော့ပေါ့သူတို့အဲ့လိုမျိုးဟိုပြေးတဲ့ပုံမှာကျွန်တော်တို့ခက်ကလည်းပဲသွားပြီးတော့ချိန်ကတဲ့ပုံမှာနှစ်ဖက်ရမှဒီထိတွေ့မှုနေတော့နေကြည်သုံးကြည်တော့ရှိတာပေါ့နော်ဘုံမှုစောကလေတို့ဟာ KNU တပ်မဟာ9ရဲ့ပြန်ကြားရေးတာဝန်ကိုယူထားရသူတဦးလည်းဖြစ်ပါတယ်တပ်မတော်ဘက်ကထိတ်တဲရင်ဆိုင်မှုနဲ့နေမြေတိုးချဲ့လာမှုအတွက်ငြိမ်းချမ်းရေးကော်မရှင်ဘက်ကိုစာပေးပို့ထားတယ်လို့သူကဆိုပါတယ် KNU နဲ့အစိုးရတပ်မတော်ကြားမှာအပြန်အလှန်ပစ်ခတ်မှုတွေကြောင့်အနီးအနားကျေးရွာတွေကဒေသခံတွေဟာအိုးအိမ်စွန့်ခွာထွက်ပြေးနေရတယ်လို့လည်းဗိုလ်မှူးစောကလေတို့ကဆိုပါတယ်ဦးကြီးကတော့အဲ့ဒီမှာတရားကြော်ကြော်လောက်ပဲရှိမယ်အဲ့ထွက်ပြေးတဲ့အဲ့ဒီရွာနေရွာတော့ဒါပေမဲ့ဒီဘေးမှာရှိတဲ့တခြားရွာတွေကတော့သူတို့ကြီးဟိုစားပေါ့ပေါ့မယ်ဆိုလို့ရှိတော့ဟိုရွာအဲ့ဒီလမ်းနဲ့နီးကတဲ့ရွာဆက်ရှိရွာရှိတယ်ဒါပေမဲ့ကျန်တဲ့ရွာတွေကတော့လည်းလည်းဝေးသေးတာပေါ့အနီးကဆိုတော့ခုနပြောတဲ့ရွာတော့လည်းရှိတာပေါ့ဒီကိစ္စနဲ့ပတ်သက်လို့တက်မတော်ကိုဆက်သွယ်မေးမြန်းခဲ့တာမှာတော့ဆက်သွယ်မေးမြန်းလို့မရသေးပါဘူး KNU တက်မဟာ9ကဗိုလ်မှူးစောကလေးတို့ကတော့အခုလိုထိတ်တိုက်ရင်ဆိုင်ရမှုတွေဖြစ်ပွားနေတာနဲ့ပတ်သက်လို့အခုလိုသုံးသပ်ပြောဆိုသွားပါတယ်အဲ့ဒီမှာဒီဖက်လိုက်နာမယ်ကြည့်ဖို့နေကိုကျွန်တော်တို့ကလိုက်နာတယ်ကျွန်တော်တို့လိုက်နာပြီးတော့သူတို့ကနေပြီးတော့အဲ့လိုမျိုးဟိုအခွင့်အရေးယူပြီးတော့ဒီလမ်းဒီမှာလေဖောက်လို့မယ်ဆိုလို့ရှိတော့မင်းဒီခုတော့ခေါ်တဲ့နေ့ကျတော့ဆန့်ကျင်တာပေါ့လေအရင်ကတိကဝှေ့ရှိထားတဲ့တဲ့ပေါ့လေဖြစ်ပေါ်တဲ့ပြဿနာညာဟ
Can you pay her? Tamraha Utain Sing let the town Sanga Guni Audua Sanga Yanima and see the Nangalon Picker, yes, say it the water to Sata Gulama, you took it up, Chippy May. A cool chady name yet the man named she did at all. A coolo, a soya the query name, a chakana solo, take that inside Muri Pibon Yava. Won't be dead party name, can you out cheat the query at all? Bigger if you wine the Sally and Nigal at the chain. မရှိလာငားရက်နေ့တနင်္လာနေ့ကလည်းတချင်အပြန်အလှန်ပြစ်ခတ်မှုတွေဖြစ်ပေါ်ခဲ့ပါရှင်။နိုင်ငံတစ်ခုရဲ့ပြည်ပခအခြေအနေဆိုးဝါးလာရင်နိုင်ငံတကာကကာကွယ်ပေးရန်တာဝန်ဆိုတဲ့အတူပီကိစ္စကိုအခုလာမယ့်အင်္ဂါနေ့ည၈ရက်လေးလိုက်အစီအစဉ်မှာဆွေးနွေးကြရအောင်ပါရှင်။လူ၆သိန်းကျော်လောက်ထွက်ပြေးရတဲ့ရခိုင်ပြည်ပခနဲ့ပတ်သက်ပြီး အတူပီအရာနိုင်ငံတကာတက်တွေဝင်လာမယ်ဆိုတဲ့အယူအဆအပြောအဆိုရေးသားဖြန့်ဝေချက်တွေနဲ့ပတ်သက်ပြီးတော်ရရှင်ရဲ့ရှုမြင်ချက်တွေကိုဆွေးနွေးကြရအောင်ပါရှင်။ပါဝင်ဆွေးနွေးကြဖို့အတွက် ဆွေးနွေးလို့တဲ့အကြောင်းအရာတွေကိုစာနဲ့ပဲဖြစ်ဖြစ်အတန်းဖိုင်နဲ့ပဲဖြစ်ဖြစ်ကြိုတင်ပေးဖို့နှိုင်းကြပါတယ်။ပါဝင်ဆွေးနွေးကြဖို့တော်ရရှင်ရဲ့အားလုံးကိုဖိတ်ခေါ်ပါတယ်ရှင်။မကြာခင်ထုတ်လွှင့်လို့မဲ့ဒုတိယပိုင်းနိုင်ဝက်စာအစီအစဉ်မှာနားဆင်ကြရမယ်ဒါရိုက်လေးလိုင်းကိုစောင့်မျှော်နားဆင်နိုင်သလိုပါဝင်ဆွေးနွေးလို့ရင်လည်းအချိန်ကြီးဆက်သွယ်နိုင်ပါတယ်ရှင်။အ
ကျွန်တော်တို့ကဒါခဲနေတဲ့ပင်လယ်ရေတွေခမန်းထားတာတွေခမျက်များအရေးပြောသွားနိုင်တယ်လို့စိုးရင်ချက်တွေထပ်ပြီးတော့ထွက်ပေါ်နေပါတယ်။ရာသီဥတုပြောင်းလဲမှုဟာကမ္ဘာလေတွေကိုပြောင်းလဲတွေဖြစ်ပေါ်စေပါတယ်။အတိတ်ဆက်ဝိုင်းကအပူချိန်ဟာကမ္ဘာတတ်မှတ်ဆန်နှုန်းတဲ့နဆလောက်အလင်းမြန်ပူနွေးလာနေတာဖြစ်ပါတယ်။တစ်ဖက်မှာတော့ဥရောပတိုက်တဝန်းပြင်းထန်ဆိုးရွားတဲ့အေးဒဏ်နဲ့ရင်
Nirelu Yonji Nijare Chao, Henry Richworth, London Yugani, people Tare Trin Samago, Nalonga Timja Tavarishi. Norway Nanga by Salbert, Jonsu Gleha, Yawen Yosu only Ade Sawan Mamati Shivare. Tichunglema, Sound and Kalapi, Biro, not at the Rindoma, Tinea, Mia, or Mam Hotelo, Yikeri, Yipio, Mam Hobau. Picker at the latter Maro, Pujaya, Yikema, at the said degree, Sinigrated Della, Kevare. Molly with that Tanaga call you tire at Chet Ladria, Yawen Yosu Maron, Yikema, at Teddy Yaw, Pujay Mida Lamelu, Popia Tavare. Shadi Udu Pinyashin, Elek Pidiga, Skype Ganid Saint Kulu Piaware. We've seen these what are called winter warming events before. But what we know is they're becoming more common. Pungwine sawa di kala rilu kore dilu chini miu chanaru pege guare. Tai melewe dilu pungwine pi miuri gura po manlu pila ni wabi. Na bi chenle cha dilu po piro akong lara gule tuya ware. Pungwine piro lebi anere sinitwe adai se waintego winyao lani ware. The chain hemabe, sound name, Kenny, that they pile yiminavinule, tichinigo sabi, madan tinker at chingada sayin, she came on nezon kalago yaulani wabi. Toronto Tagdoga, GWK Morskale, Skype Gunnet Saint Kulo, Soare. The ocean stores huge amounts of heat, and as soon as you remove that sea ice, then this heat can essentially. The Modia, the Ega Pumwe, Yajigo, so you do long Tavare, now be Kenny, Pile, Jimenevi, Yibio Dorane, Eddie Pu Dadriga, Leru, Yautavare, Eddie Chinega, Pu Dadrigo, Pobi, Twapo, Zirelo, General Yusavare. Adik Sawanga Punuere Yadu Udune, Europa Dega, two chapin Hana, Edo, Tate Trivare. Ukraine and Amakin Hana Yadu Udujang, Mount Chat Wadalo, Idilinanga, Yomam Yoga, Atinga, Colosium Gile, Ninwine, Pepon Tavare. Adik Manwe and Sabi Ailing Mesure, Theory Dine, Adik Sawanga, Lepanere, Pomatang, Inire Leduga, Matimin Pilavare. Nuinire Ledure, Wayam Labiro, Liriga, Latitu, and Nimedego, Wayam Laraba. Yare Udu Pinyashin, Alec Prediga, Skype Gunner Saint Kulu Piaware. This and this rapid warming we're seeing in the Arctic, making the. Can you have been a year old Abbey? Ade Sawima, Chachin Puni Lara Jang, Uyapa Mapo Melo, A line with Dodge Ravala, now Bira Damuga, the Mazate, Pupilani Kisava, Kadaga, General Sima, Nidomemia Susan Tare, a chair letting Nemasa Samishiwau.
ကမ္ဘာမျက်နှာပြင်ရဲ့အထက်ကီလိုမီတာ30အကွာမှာရှိတဲ့လေတုထဲမှာရာဒီဥတုပေါ်ကြီးကြီးမားမားလွှမ်းမိုးထားတဲ့စထရာတိုအလွာရုပ်တရက်ပုံနဲ့မျိုးဖြစ်စင်ရွှေရှင်နေတာပါ။မော့စ်ကပဲအခုလိုဆက်ပြောပါတယ် Essentially, it perturbs the jet stream, which is sort of a, you know, the sort of a, လက်ရှိရာသီဥတုအပြောင်းအလဲဖြစ်စဉ်တွေကိုပညာရှင်တွေကအပြည့်အဝနားမလည်နိုင်နေပေမဲ့ရှေ့ရှေ့အတွက်ဆိုရင်တော့ကမ္ဘာမြေကြီးတစ်ခုလုံးအတွက်တိတ်ကိုကြီးမားတဲ့တရားမှုတွေဖြစ်လာစေမှာဖြစ်ပါတယ်ရှင်။နန်းလောင်ပြောပြသွားတာပါရှင်။အခုတစ်ခါတော့လူတွေရဲ့မှတ်ဉာဏ်နဲ့သက်ဆိုင်တဲ့ဓမ္မရေးဆိုင်ရာသတင်းတော်တွေကိုပြောပြပေးပါမယ်။ လူတယောက်ရဲ့မှတ်ဉာဏ်နဲ့သက်ဆိုင်တဲ့ဓမ္မရေးဆိုင်ရာသတင်းတော်တွေကိုပြောပြပေးပါမယ်။လူတယောက်ရဲ့မှတ်ဉာဏ်စွာအားဖဲချင်းအကောင်ဆုံးဆိုတာပြောဖို့မလွယ်သလိုသိချသိနိုင်တဲ့အခြေအနေလည်းမရှိပါဘူး။ဒါပေမဲ့လူတယောက်ဟာအသက် 80 ရွယ်လွန်သွားပြီးမှကိုပဲမှတ်ဉာဏ်ကောင်းနေတဲ့သူတချို့ကလည်းထူးထူးခြားခြားရှိပါတယ်။အဲ့ဒီအရွယ်အထိသူတို့ဘာကြောင့်မှတ်ဉာဏ်ကောင်းနိုင်ကြသလဲဆိုတာကိုသူတည်တည်တွေကလည်းသိကျင်နေကြတဲ့အကြောင်းဗီဒီယိုသတင်းတောက် ဂါဇာလိုက်စာပြီးတော့မိတ်ဆွေပေါင်းသင်းတွေနဲ့ပုံမှန်တွေ့ဆုံတတ်တဲ့သူမျိုးတွေပါ။အုံနောက်မှတ်ဉာဏ်ချုပ်ရင်းတဲ့အယ်ဇိုင်းမာရောဂါမဖြစ်အောင်ကာကွယ်နိုင်မဲ့စီးပွားတွေကိုသိပ္ပံပညာရှင်တချို့ကရှာဖွေစမ်းသပ်နေကြချိန်မှာရှီကာဂိုမြို့ Perhaps if we expected a bit better from ourselves. Our heart health feeds into our brain health. တကယ်လို့စကလုံးတော်များများကိုမှတ်မိနေတယ်ဆိုရင်တော့အဲ့ဒီသူဟာမှတ်ဉာဏ်သာလွန်ကောင်းနေတဲ့သူတယောက်သာဖြစ်ပါလိမ့်မယ်။ဂျားတော်ရိုးရှင်းတဲ့စံသတ်မှုတစ်ခုပါရှင်။မကင်ချူတွေပြောပြသွားတာပါရှင်။မကြာခင်မှာပဲကျမတို့အင်ကာညတိုက်ရိုက်လေးလိုက်မှာရခိုင်ပြည်နယ်ပြည်ပခါရေးကိုဆွေးနွေးကြအောင်မှာမလို့ဆောင်မြော်နားဆင်နိုင်ကြပါရဲ့ရှင်။ကျမတို့ VOA ကအင်ကာနေ့ညပိုင်းအစီအစဉ်တွေကိုနား
VOA မြန်မာပိုင်းရဲ့အသံလွှင့်အစီအစဉ်တွေကိုဒီနေ့ကို၅ချိန်ထုတ်လွှင့်ပေးနေပါတယ်။မြန်မာစံတော်ချိန်မနေ့ပိုင်း၆နာရီကနေ9နာရီအထိလိုင်းဒိုမီတာ32 40 48အပြင်ဒုတိယနာရီဘက်မှာလိုင်းလက်မီတာ190မှာပါနားဆင်နိုင်ပြီးဒီအစီအစဉ်ကိုမနေ့၈နာရီကနေ9နာရီအတွင်းပြန်လည်ထုတ်လွှင့်ပေးနေပါတယ်။ညနေခင်းအစောပိုင်း၆နာရီခွဲကနေ9နာရီအထိအစီအစဉ်ကိုတော့လိုင်းဒို16 19 25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ညပိုင်း9နာရီကနေ10နာရီအထိအစီအစဉ်ကိုတော့လိုင်းဒို19 25 32နဲ့စနေတနင်္ဂနွေမှာလိုင်းလက်မီတာ190ကပါခန်းယူနားဆင်နိုင်ပါတယ်။
ဒီညာ9နာရီအစီအစဉ်ပြပြချင်းညတင်နာရီမှာလိုင်းဒိုမီတာ 22နှစ်နဲ့လိုင်းလံမီတာကီလိုဟတ်အသေးစိတ်ကိုအင်တာနက်စာမျက်နှာ မင်္ဂလာပါရှင်။VOA မြန်မာပိုင်းရဲ့2019ခုနှစ်မတ်လ6ရက်အင်္ဂါနေ့ညပိုင်းအစီအစဉ်တွေကိုလိုင်းဒိုမီတာ19နှစ်ဆက်9သုံးဆက်နှစ်တို့ကနေတိုက်ရိုက်ထုတ်လွှင့်ပေးနေတာဖြစ်ပါတယ်။VOA ရဲ့ Facebook စာမျက်နှာ VOA Burmese News ကနေပြီးတော့လည်းနှာစင်နိုင်ကြပါတယ်ရှင်။အခုညပိုင်းနှာစင်ရမှာကတော့တိုက်ရိုက်လေလိုက်ဆွေးနွေးခန်းအစီအစဉ်နဲ့အမေရိကန်နိုင်ငံရေးတွေ့ပဲဖြစ်ပါတယ်။အခုရင်ဆ
ဒီကနေ့ဘောခွန်ဆယ်တွင်အမေရိကန်ပြည်ထောင်စုကျင်းသုံးခဲ့တဲ့ကုန်သွယ်ရေးပုံစံကိုရုပ်ရည်ပြောင်းလဲလိုက်တာကြောင့်အမေရိကန်ပြည်ထောင်စုနဲ့နီကတ်ဆိုမှာမိတ်နိုင်ငံတွေကုသရန်ရောင်းဝယ်ဘက်နိုင်ငံတွေကြားကုန်သွယ်ရေးစစ်ဖြစ်နိုင်ခြင်းအခြေအနေကိုဟောရှင်တဲ့နိုင်ငံ၏တိုင်ဝမ်ကရင်ဆိုင်နေရပါတယ်။ဒီပါတင်သွင်းတဲ့တမလီနဲ့အလူမီနီယံတပ်ထုတွေဘောကခွန်ဒုက္ကောင်
ตอนนี้เช่าเมริกันปีนั้นสู้กูรันจัดดีสอลาเร่ลูกเล็กคนตัวเองสุดเลยแต่ก็ไม่มีตัวบาร์เลยแต่เวลาตอนนี้ทั้งก็เมริกันปีนั้นสู้พี่เลี้ยงเสียคนตัวเองลงเว็บยานี่เร่ด้วยอดีตก็สมุลงานนี่กูกล่าวว่าลุยยังแต่ชาวยุคเจ้าเลี้ยงเสียก็สูบีตัวเดียวลุ่มกุญยังก็เยี่ยบาร์เลยแต่วันนี้ไม่ใช่ยังแต่ยังไม่ใช่สูบีตัวเยี่ยงเลยหรอวะเมริกันกูต้องยังวัยวัยเจ้าเวลบาร์รอสก์ We have unilaterally given away all kinds of concessions ever since the end of World War II. ตามนี้เนี่ยอลูมิเนียมนี่บอกว่าคนดูเขาไม่ซีซิงกูกระบาดวันมารอสัญญาเงินกู้เบี้ยส่วนนี้จ้าวเลยเที่ยวดูเรื่องในงานจ่ายวันนี้ก็เที่ยวในงานนี่เนี่ยคนตัวเองสิ่งกูมือลูลาบีแม่เลยพี่ลานี่จะอารมณ์ด้วยสิ่งที่เป็นทารุณเบี้ยส่วนนี้จ้าวเลยก็นี่ถ้าคนตัวเองจะไม่ก็ข้อสั่ง ทรัมป์สุริยากาดิโลจินารูปอลูกชนัยสลูดากูบ้ามาเมลูเบลลับไปจีมินีในบ่าวเจดีบันไอวินจีวินโอลิเมลกาเลอุรอบบ้านเมริกันปีนั้นสู้จากกองทัพอิสราเอลช่วงที่เวียดนามยามเมริกันปีนั้นสู้ในที่เดินดากาดิโลทเฟเดอร์สมัยที่มีเมสโซยอุรอบบ้านเมกาเบกาอาลูจีมินีในผู้บังโตเบียนาวูขยันเลยเมสโซบีทรีเบียบิโอสุดวาระบ้าลีลาดูโดโรเมมเมกาโรดิโลคนโตกาวดากาเมริกันสีวายกูเบจอยยูสีเลยเมสโซบีช่วงที่ท้าจาวาเลนาวเวสเทนเทคดูกาสีวายลีลาดูฟิลเลบิก
ံမှာမဟုတ်ပါဘူး။သွင်းကုန်တွေကိုသုံးနေတဲ့အမေရိကန်စီးပွားရေးလုပ်ငန်းတွေလည်းထိနာစီသွားလိမ့်မယ်။အမေရိကန်ပြည်ထောင်စုကကုန်ပစ္စည်းဝယ်ယူသူတွေလည်းအလားတူပါပဲ။ဒီတော့ကုန်သွယ်ရေးလုပ်ငန်းပြမှုကိုရှော့ချနိုင်ရင်တော့အကျိုးမြတ်ရဖို့ဖြစ်နိုင်ဘူးလို့မြင်မိပါတယ်။ဒါပေမဲ့လည်းတပ္ပတာထွန်းရဲ့အနီးကပ်ဆုံးစီးပွားရေးအကြံပေးတချို့ကတော့ဒီစိုးရင်ချက်တွေကလိုအပ်တာနဲ့လွန်ကဲနေတဲ့ဆိုပြီးခုခံပြောဆိုနေတာပါ။ကုသရေးဝန်ကြီးကြီးဝီလ်ဘာရော့စ်ကABC ရုံးတန်ကိုခုလိုပြောပါတယ် The total amount of tariffs we're putting on is about $9 billion in a year. အခုစုစုပေါင်းပမာဏဒေါ်လာ9ဘီလီယံကျွန်တော်တို့ကထပ်တိုးတာပါ။ဒါကစီးပွားရေးတစ်ခုလုံးရဲ့တိရာဂိုင်းနှုန်းအစိတ်အပိုင်းပဲရှိပါသေးတယ်။အလုပ်ကိုင်းတွေဆုံးရှုံးမယ်၊ကုန်စည်နှုန်းတွေတက်မယ်၊ကမောက်ကမဖြစ်မယ်ဆိုတဲ့စိုးရင်ချက်တွေကမှန်မှန်ပါဘူး။ပြီးခဲ့တဲ့သတင်းပတ်တွေအတွင်းကတော့လူဝင်မှုကြီးကြပ်ရေးနဲ့တနက်ထိတ်ချုပ်ရေးကိစ္စတွေကအမေရိကန်သမ္မတဒေါ်နယ်ထရန့်အစိုးရအဓိကကင်တွေဖြည့်ရှင်းရတဲ့အကြောင်းအရာတွေဖြစ်ခဲ့ပါတယ်။က
Gondoye Gisa Maro, Domra Fram Begga, Tavora Pyong Le Lanai Nesubi, Yolade Gondoye Gu Abi Sooni Duriga, Yolini Nija Jaumak Bia. American Nangaye season go up, good thing Taiwuga season told him being in up to Parishin. A cook in Ganya, Taiya Lilan Sunuga season Saturday Noma Chapare, Sunuwego Usan season two, Matagi Taine, Tolo Ye Mukunya, we undo yet Taiya Lilan season Saturday, like Jaya Omasha. Mingla Vasha, do you yet in Ganit Nyajan, Taiya Lilan season Ani Chusu Parishin? ဒီညပိုင်းမှာတော့ဒီမြန်မာလူလူကျမ်းမှာမကြခင်ကတိတ်ကိုရေပန်းစားခဲ့တဲ့ဒီအတူပီလို့ခေါ်တဲ့ဒီနိုင်ငံတကာကကာကွယ်ပေးရန်တာဝန်ပေါ့နော် ရန်ကတက်တီဝင်လာမယ်ဆိုတဲ့အယူအဆတွေအပြောအဆိုတွေရေးသားဖြန့်ဝေချက်တွေအပေါ်မှာအဓိကထားပြီးတော့ဆွေးနွေးကြမှာဖြစ်ပါတယ်ရှင်။ဦးဆောင်ဆွေးနွေးပေးဖို့အတွက်1900ရာကိုးဆယ်ဖြစ်ရွေးကောက်ပွဲအနက်ရလွှတ်တော်ကိုယ်စားလှယ်ဒေါက်တာတင့်ဆွေနောက်အာရှလူခွင့်ရေးကော်မရှင်ကလူခွင့်ရေးရှေ့နေကြီးဦးမင်းလွင်ဦးနဲ့ဝါရင်သတင်းစာဆရာဦးစီတူအောင်မြင့်တို့ကိုကျွန်မဖိတ်ခေါ်ထားပါတယ်။
ဒီကိစ္စနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံတကာတက်တီဝင်လာဖို့ဆိုတဲ့အယူအဆရဲ့ဖြစ်နိုင်ခြေပေါ့နော်။ဒါနဲ့ပတ်သက်ပြီးတော့ကျွန်မအရင်ဆုံးရှင်းနေကြည့်ဦးမင်းလွင်ဦးကိုဒီဟာနဲ့ပတ်သက်ပြီးတော့အရင်ဆုံးဆက်ပြီးတော့ဆွေးနွေးပေးစီချင်ပါတယ်ရှင့်။ဆရာဦးမင်းလွင်ဦးကြားပါလားရှင့်။ โอเคจ้าวันนี้โอเคပါရှင်ဆရာဒီကိစ္စနဲ့ပတ်သက်ပြီးတော့မင်းမြန်းတဲ့လူတွေလည်းရှိပါတယ်ဆရာကနဦးပြောရင်းနဲ့ဒါသူတို့လည်းဖြည့်ပေးပြီးသားဖြစ်တာပေါ့เนาะအတူပီဆိုတဲ့အခြေအနေအရဒီနိုင်ငံတကာတက်တွေမြန်မာပြည်လဲကိုဝင်လာနိုင်တဲ့ယူအဆပေါ့เนาะဒီယူအဆကဘယ်လောက်များဖြစ်နိုင်ခြေရှိပါတယ်ဆရာโอเคဒီအကြောင်းပြောမယ်ဆိုရင်ကျွန်တော်တို့ဒီအတူပီဘယ်အဆပေါ်လာလဲပေါ့เนา
ဒီအပိုက်တရားသုံးစင်းတဲ့တရားသုံးစကူတွေမှာအတူပြီးဖြစ်လာလို့ရှိရင်ဝင်ရောက်ပတ်သက်နိုင်တဲ့အကြောင်းတွေနဲ့ပတ်သက်ပြီးပေါ်ပြထားတာရှိအဲ့တော့အဲ့ဒီလိုမျိုးနိုင်ငံတကာရဲ့အကူအညီယူဖို့လိုအပ်တဲ့အချက်လက်တွေတိုင်းမှာလူမျိုးတုံးသက်ဖက်မှုဒီပါတယ်လူမျိုးဆိုရင်လူမျိုးဆိုရင်တောက်ကြအောင်ရှင်းလင်းရေးဒီပါတယ်နောက်ပြီးတော့လူသားတို့အပေါ်မှာ ကျူးလွန်တဲ့ရာဇဝတ်ပြမှုတွေပါတယ်အဲဒီဥဒ္ဒါတွေပါတဲ့အပြင်ကိုနောက်ပြီးတော့တခါထပ်ချေဖို့အတွက်ကြိုးပမ်းကြတာကကျွန်တော်တို့ HIV/AIDS တာမယဆီးမယဖြစ်လာလို့ရှိရင်လည်းဒီလိုမျိုးကာကွယ်နိုင်နိုင်ငံတကာရဲ့အကာအကွယ်ယူဖို့အတွက်ပါတယ်နောက်တခါသဘာဝဘေးအန္တရာယ်ဖြစ်ပွားလာလို့ရှိရင်လည်းနိုင်ငံတကာကနေပြီးတော့အကာအကွယ်ပေးဖို့တာဝန်ရှိတဲ့အတူပြီးအကာအကွယ်ပေးနိုင်အောင်ဆိုပြီး
ဒီနိုင်ငံတကာကဝင်ရောက်ဆက်ဖက်နိုင်တဲ့အလားအလာကျွန်တော်တို့ဥပဒေအရလည်းမမြင်ပါဘူး။နောက်ပြီးတော့လက်ရှိမြန်မာနိုင်ငံအစိုးရရဲ့လုပ်ကိုင်ဆောင်ရွက်ပုံတွေအရလည်းဒီနိုင်ငံတကာကဝင်ရောက်ဆက်ဖက်နိုင်လောက်တဲ့အထီကိုပြင်ပြရေးယူလောက်အောင်ရှင်းမလာနိုင်ဘူးလို့ပဲကျွန်တော်တို့လို့ဆက်ဆက်တော့မြင်ပါတယ်ခင်ဗျ။ ဟုတ်ကဲ့ပါဆရာဦးမင်းလည်းဦးကျေးဇူးပါရှင်ဟုတ်ပါတယ်ဒီအတူပီဆိုတဲ့ယူဆနဲ့ပတ်သက်ပြီးတော့ဒီရိုဟင်ဂျာခွင့်ရလှုပ်ရှားသူတွေဘက်ကပြောနေကြတာတော့ဒါကြပါပြီနှစ်တင်တဲ့ချီပါပြီဒီမှာမှတ်မိပါတယ်ဒါပေမဲ့ဒီနိုင်ငံတကာအနေနဲ့ရောအထူးသဖြင့်အနောက်နိုင်ငံတွေအနေနဲ့ရောဒါမီဒီယာတွေအနေနဲ့ရောဒီအတူပီနဲ့ပတ်သက်ပြီးတော့အကြံအဝင်ပြောဆိုတာဆွေးနွေးတာရိတ်ခမ
Atani, Sinjin, Tongta Jari Atani, Toroli Takabare. Deepo March Masia Doctor Tinsui, who Yobia Bizzi Marisha, see a D. Chang Yari report, not Luru Jama, Dilu, who
ဟုတ်တော့တောင်းနေအချိန်နေမဟုတ်တော့တော်တော်လေးကြဲကြဲပြန့်ပြန့်ထွက်ခဲ့ပါတယ်ဒီပေါ်မှာဆရာဘလို့ယူဆပါလဲရှင်ဆရာအမြင်လေးသိကြပါတယ်ဟုတ်ကဲ့ခင်ဗျအဲမတိန်နေတိုင်းပြောသလိုပဲကျွန်တော်ကတော့အဲ့လိုသွားတွေ့တယ်အာတူပီအကြောင်းကျွန်တော်ဒီနေ့ဆွေးနွေးမယ်ဆိုတော့ကျွန်တော်ကနိုင်ငံတကာသတင်းတွေကိုအမြဲတမ်းနေတိုင်းပေါ့နော်မနေ့ညဟိုကြည့်နေတာအဲပမာနိုင်ငံပတ်သက်အာတူပီလို့ English, the English, Kosovo ne di Rwanda bor Africa di nanganga chipet ku chipilo eri chipet di ma kula damaga ne tomaho kwa midazu jiga chuden kawe bo pekwa ke esu e yusa ani pilo chunu sage jarawa. Ero pama nanga ma akuna mewu de piwa eno pama nanga ma ga akulu adu piyo ai yinga le elu miu miu do ala nanga yi Sombodi, Campaigni, Tenzakari, Bandagari, all the Gari's Gariga, Bobima. No, it says you need love, don't say you need love, Bobby. A drama, Doromia, a pitney. The K, a sea mahog the Hau, Cheka Biro. The Depitago, Pierce Biro, Biosu Biro, Loka, Nature, a Tsunga, a Jensuga. ประมาณนั้นมาเสื้อนี่ตะคุหลอกซวยนี่တော့ဟာประมาณလူလူအပေါ်မှာဟုတ်နုံနုဟိုဆွေမှုတွေရောဟိုချက်ကပြောဆိုတာတွေရောအမျိုးမျိုးဖြစ်နေတယ်အနေထားတည့်ရလို့ကျွန်တော်ကတော့အဲ့လိုပဲမြင်နေခင်ဗျာဒါဟာမဖြစ်တဲ့ဘူးလို့ကျွန်တော်တို့မြင်ပါတယ်တိုင်းပြည်ပြင်ပြောင်းလဲရေးအရှိတိုင်းပြည်ပြန်လဲဒီဆော်ရီကိစ္စတွေနောက်တစ်ခါဒီကနေ့လို့ဟိုတက်နေတဲ့အစိုးရမျိုး ကိုဝိုင်းရအပိကိုကြီးဝိုင်းလို့ရမယ်လောက်ရက်ဒီကိုစန့်ကျင်အောင်လွှဲသွားအောင်ဒီနေ့အဖြစ်လူလူကိုနားရအောင်လုပ်နေကြတဲ့ကမ်ပိန်းလားလို့ကျွန်တော်ကတော့ဟိုတန်ဖျက်ရှိနေတယ်ခင်ဗျဟုတ်ကဲ့ပါရှင်ဆရာဟုတ်ကဲ့ဟိုဆရာဦးစီးတူအောင်မြင်ရောဆရာအမြင်လည်းတိပြစေရှင်ဒီအကြောင်းတွေဘာအကြောင်းတွေများဖြစ်နိုင်ပါတယ်လဲဒီစိုးရင်ချက်တွေပြောရမလားဟိုတတိပေးပြောဆိုတာတွေလို့ပြောရမလားရှင
ဒီလိုမျိုးရှိတဲ့ကိစ္စရောနောက်တစ်ခုကဒီအထက်မှာပြောဆိုပြီးတော့မှဟိုတန်ဒီကတွားနေတဲ့လမ်းကြောင်းကိုလွှဲသွားအောင်လုပ်နေတာကြီးအဲ့ဒီအမှန်ပါပဲဒီနေရာမှာကျွန်တော်ပြောချင်တာတစ်ခုကတော့ကျွန်တော်ရှေ့မှာရှေ့အာဏာရှင်ဖြစ်မှာပေါ့နော်ဟိုဖြစ်ထားခဲ့ဘူးတဲ့ဟာတွေကိုကျွန်တော်တို့ကမမေ့ဘူးလို့ပါတယ်အဲ့မှာဘာလဲဆိုတော့ကျွန်တော်ရှေ့ပိုင်းမှာဒါရှေ့အာဏာရှင်စနစ်က
ဒီကမ္ဘာကြီးကြီးကနေပြီးတော့မှာကျွန်တော်တန်းကြီးကိုစီးပွားရေးအရေးယူတန်ခတ်ဆွေးဆွေးတယ်ဆိုတဲ့စိတ်ချနေနောက်ပြီးတော့မှာဟိုပြတ်မှတ်ထားပြီးတော့မှာဒီပုဂ္ဂိုလ်တယောက်ချင်းပေါ့နော်ဒီရှေ့အနာရှင်တွေရဲ့နာမည်တွေနဲ့အဲ့ဒါဖိတ်ဆိုတာအရေးယူတာတွေဒါတွေလုပ်ခဲ့ပြီးတော့ကာရကတွေရှိတယ်ကျွန်တော်တို့ဒီမှာဆိုတော့အဲ့ဒီကိစ္စဖြစ်လာတဲ့အချိန်တုန်းကလည်းကျွန်တော်တန်းက
ก็ยังมีอาการเล็กๆก็ที่มาบาดเจ็บลูกที่เป็นเลือดเสียงช้าบางทีอาจจะดีเลยเป็นเพียงแค่ปอดดีเดียวมาแต่ที่เขาเขาเรียนรู้ว่าจะเสียงที่ของเป็นว่ามาแบบเช่นเดียวกันคุณเลยอธิบายเลยคุณก็ถ้าการเลือดเสียงเอาเดี๋ยวที่จะต้องการดีกว่าสั่งยืนเลยโอ้จะช่วยเราเพื่อวิญญาณเรามาอาจจะดีเลยจุดเดียวเวลาเรามาอาจจะดีอยู่ในสุดอัตราเลือดเสียงนั้นเช่นเราที่จะพัฒนาเรามา ตัวเองเราเนี่ยดูอาณาบริเวณอาณาจักรที่เราดูแลเนี่ยอาเดียวเลยสุดเลยขาดเลยเราถ้าดูแลเราเลยสุดเลยถ้าดูแลอยู่ก็เป็นเรื่องง่ายไปอเมริกาลาวิโรมาดูทุกข์ที่บุญเลยเองเราก็ทุกข์ที่บุญเลยอีกว่าต้องการเรียนรู้ที่เรียนรู้ที่อันนี้เรามาวาระเชื่อหลานในการที่เด็ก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 เ
ကျလာအောင်ဘယ်အချိန်တွေကတုံ့ပြန်လဲပလူးတွေကတူတွေကလုတ်ခဲ့လဲကျွန်တော်တို့ဒီမှာဘာတွေအမှားရှိလဲဒါတွေကိုသိချပြန်ပြောဆိုပြီးတော့မှကမ္ဘာမိသားစုကြီးနဲ့စင်တင်ပြသွားအောင်အလုပ်လုပ်ရအရာကြီးတွေအပါအဝင်ဒီလိုမျိုးနိုင်ငံတွေဥရောပနိုင်ငံတွေနဲ့ဟိုတိတ်မြအောင်လုပ်ရမယ့်နိုင်ငံဝင်မလုပ်ဘဲနဲ့လူတွေကဘယ်လိုရှင်းရှင်းလင်းလင်းတွေ့နေရပြီဒါတွေကဆိုတဲ့ခါကျတော့ကျွန်တော်
โอเคပါရှင်ဆရာကျေးဇူးတင်ပါတယ်ရှင်အခုတော့ဒီပါဝင်ဆွေးနွေးဖို့အတွက်ကျမတို့ရဲ့သောရရှင်ကိုနေဦးလင်းရှိနေပါတယ်ရှင်ကိုနေဦးလင်းဝင်ရောက်ဆွေးနွေးပေးပါရှင်ကျွန်တော်မြန်မာတော့သူတို့တုံးနဲ့စန့်ကျင်တဲ့မြန်မြန်နေပြနော်ကျွန်တော်ပြောပြမယ်အီရတ်ကိုဝင်တိုက်တာ WMD ဆိုတာเนาะမေအီရတ်ကအမေရိကန်ကိုကျင်းကျွမ်းတော့တွေ့ရနိုင်ငံကြီးဟိုပါပေါ့เนาะဩဇာအရတွေ့ရနိုင်ငံကြီးအကျိုးစီးပွားအတွက်ဝင်တိုက်တာပဲဗျဝင်တိုက်တဲ့အကြံလေးပြားမှလည်းဒီလိုပဲလေဒါပေမဲ့ဗမာနိုင်ငံဟန်လူတွေကတွေးနေတာကြတော့တမျိုးသိနေတယ်ဗျအခုနကသတင်းစာဆရာတွေရောဥပဒေပညာရှင်တွေရောဟာပါကြောင်းအချက်အလက်တွေပြော ဒါပေမဲ့နောက်ဆုံးညာအပွင့်လင်းပြောလို့ရှိရင်ဒီအမေရိကန်ပြည်အောင်စုအမကိုယ်တိုင်ကအခုနောက်ဆုံးပြောတဲ့အခါမှာချင်းပြောရင်ဒီပြင်မှုဟာဘာလဲဆိုတဲ့အခါ သူတို့ရဲ့ဒီအမေရိကန်ရဲ့ဝင်ရောက်ဆက်ဖက်မှုဘယ်လောက်ရှိတယ်မရှိဘူးဆိုတာဟိုရှားပြီးရင်လက်ထက်လောက်ကစပြီးတော့ခင်ဗျားတို့သိတဲ့လေလို့မြင်နေကြတိုင်းပြည်ဟာပြတ်သွားပြီးရင်ပြန်စုယူလို့မလွယ်ဘူးဗျဒီအခြေအနေကတော့ကိုနေဦးလင်းဟုတ်ကဲ့ကိုနေဦးလင်းဆွေးနွေးခြင်းနဲ့အချင်းချုပ်ကပါပါလေအဲ့တော့အမေရိကန်ကဒီဟာကိုမြန်မာပြည်ကိုဒီအတူပီအကြောင်းပြပြီးတော့ဝင်မယ်ဆိုတဲ့သ
ဒီနေ့မိခွန်20ဗမာပြည်နေတဲ့အပြတ်ကိုပြန်ပြောပြမယ်ဆိုရင်เนาะဘောကြောင့်ဆန်လက်ထက်မှာရှင်းရှင်းလေးပြောရင်သူ့ကိုဖရင်ဆွဲပြီးတော့မေးတာကရှင်းပြောရင်ကုလားဟိုဘောเนาะဒီဒီတဲ့ရဲ့သူ့ရဲ့ကြဆုံးမှုကိုကာကွယ်ဖို့အတွက်เนาะတနတာဟာရတယ်မှာဝင်မလားမဝင်ဘူးလားလို့ မေးတာကသာပြီးဘိုးချုပ်ကိုလောက်ကြံတဲ့အဖြစ်ဖြစ်တယ်ဒီနေ့ကျွန်တော်တို့ပြဿနာတွေကဘိုးချုပ်လောက်ကြံခံရတဲ့အတွက်ဒီနေ့တည်းရှင်းလို့ကိုမပြီးသေးတာအဓိကကတော့ဒါပဲဆိုတော့အခါကျတော့ဟုတ်ကဲ့ပါဟုတ်ကဲ့ပါကိုနေဦးလင်းကိုနေဦးလင်းပြောချင်တဲ့ဟာကိုကျွန်မရပါပြီကိုနေဦးလင်းပြောချင်တဲ့ဟာကိုကျွန်မပင်နယ် list တွေနဲ့ထပ်ပြီးတော့ဆွေးနွေးပါမယ်ဥစ္စာဆွေးနွေးရတဲ့သူတွေနဲ့ကိုနေဦးလင်းရဲ့ယူဆချက်ကတော့ဟိုကျွန်မဟိုရှင်းနေကြီးကိုမေးချင်ပါတယ် ကိုနေဦးလင်းရဲ့ယူဆချက်ကတော့ဒါတကယ်ဖြစ်နိုင်နေဆိုပြီးတော့ဒါသူကယူဆနေပါတယ်ဆိုတဲ့ခါရောက်တော့ဟိုဆရာဆွေးနွေးပေးပါရှင့်ဆရာဦးမင်းလွင်ဦးဘလောက်နိုင်ငံတကာကမြန်မာပြည်ကိုနိုင်ငံတကာတက်အနေနဲ့ဝင်ဖို့ကနိုင်ငံတကာဥပဒေတည်အရတလောက်များလွယ်ပါသလားဟိုဖြစ်နိုင်ချေပေါ့နော်အဲ့တော့အုပ်ချုပ်တဲ့အစိုးရကနိုင်ငံသားတွေကိုပြည်ရာသွေးမှုလူမျိုးတုံးသတ်ပြမှုလူသားမဆန်နဲ့ ကြွေးမှုအတွက်ကျူးလွန်နေပြမှုတွေကိုအကာအကွယ်ပေးဖို့တာဝန်ရှိတယ်ဒီတာဝန်တွေကိုအစိုးရကိုယ်တိုင်ကပြက်ကွက်နေသလားဒါကနံပါတ်1ချက်ပါနံပါတ်2ချက်ကအဲ့ဒီလိုကာကွယ်တဲ့အခါမှာနိုင်ငံတကာအတိုင်းအဝိုင်းအနေနဲ့ကအစိုးရကိုဝိုင်းဝန်းပြီးတော့ကူညီပေးဖို့လိုတယ်ဒါကနံပါတ်1ချက်ပါနံပါတ်3ချက်ကနိုင်ငံတကာအတိုင်းအဝိုင်းကလည်းကူညီတယ်သက်ဆိုင်ရာအစိုးရကိုယ်တိုင်ကလည်း ဘာလို့မှမတက်နိုင်ဘူးကာကွယ်ဖို့စံထားလည်းမရှိတော့ဘူးဆိုလို့ရှိရင်အတော့ပြောတယ်အာတူပီကိုအသုံးချဖို့ဖြစ်လာတယ်ပေါ့နော်ဒါပေမဲ့ဒါအသုံးချမယ်လို့ပြောသေးဘူးအဲ့ဒီလိုအသုံးချဖို့မချဖို့ကိုကုလသမဂ္ဂလူညွန်ရေးကောင်စီကနေပြီးတော့ပြည်ထောင်အထူးအကြံပေးကိုယ်စားလှယ်ဆေးလုပ်ပြီးတော့စုံစမ်းစစ်ဆေးအချက်အလက်တွေရှာအောင်မယ်နောက်ဆုံးအဖွဲ့ဝင်9000000ရဲ့သဘောထားတွေယူမယ်လူညွန်ရေးကောင်စ
ကျွန်တော်တို့မြန်မာနိုင်ငံမှာအခုလက်ရှိအစိုးရတုံးနေတဲ့ကိစ္စရတီကကျူးလွန်တဲ့ရာသွေးမှုတွေအတွက်လည်းအကာအကွယ်ပေးထားဖို့တာစီမိသားစုဖြစ်တဲ့ကျန်တဲ့လက်ခံမယ်လို့လည်းပြောထားတယ်။နေရာချဖို့လည်းအကုန်လုံးစီစဉ်ထားပြီးတာဖြစ်တယ်။နောက်နိုင်ငံတကာအတိုင်းဝိုင်းတွေကလိုအပ်တဲ့အကူအညီတွေကိုလည်းလက်ခံမယ်ဆိုပြီးတော့ပြောထားတာတွေရှိတယ်။စေတနာမှန်နဲ့လာရောက်ပူးပေါင်းဆောင်ရွက်မယ်ဆို
ဟုတ်ကဲ့ပါရှင်ဆရာကျေးဇူးပါအဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးဆရာခုနပြောသလိုမြန်မာအစိုးရရဲ့လှုပ်ဆောင်ချက်တွေဟာဒါဟိုမဝင်နိုင်တဲ့အနေထားပေါ့နော်တော်တော်လေးစူးစမ်းပန်းစားလုပ်နေတယ်လို့ဆရာသုံးသပ်သွားတာဖြစ်ပါတယ်အဲ့တော့ဒီကနေ့ပဲကျွန်တော်တို့ဒါရခိုင်ရေးကိစ္စနဲ့ပတ်သက်ပြီးတော့ဆိုပြီးတော့ဒါစစ်တပ်ကနေပြီးတော့တက်မရောပေါ့နော်စစ်တပ်ကနေပြီးတဲ့ခါမှာဆာ
song phat cha bo no thru tight twin thar a phit par de so le kha yaw do naw de khu wa di ni di information committee so pi le kha ma yakhan yin na patat pi lo ti than tin ne a so ya ye page de khu ma le thani pyan yin long ngan sin na patat pi lo kana u yauk la de sa ywet sadan ni ma pi song no so pi lo da naingan cha yi thana ga ni pyan po thar de so pi pyo par de so lo sia u si tu aw myin myanmar so ya ye long ngan saung la ni bo no di yakhan yin na patat pi rohingya kaisa na patat pi lo လုံနေတာတွေကတကယ်ရောပြောလောက်ဆိုလောက်ဖြစ်နေပြီလားရှင်ထိရောက်ပါသလားအထိရောက်ပါသလားဆိုတဲ့ဥစ္စာကအခုကျွန်တော်တို့ကရလနဲ့တွေ့ရမယ်လေရလနဲ့တွေ့ရမယ်ဆိုတဲ့အခါကျတော့အခုလက်ရှိဒါအစိုးရကတော့ပြောတယ်ကျွန်တော်တို့ကအစဉ်ချင်းဖြစ်နေပြီဒါဒီမှာနောက်ပြီးတော့မှဟိုနိုင်ငံတကာအသံဝိုင်းကိုလည်းသွားပြီးတော့ပြတယ်အဆောက်အဦတွေလည်းဆောက်ထားလဲပါညာဘယ်လိုလက်ခံမလဲဒါပေမဲ့ပြောမှရောက်မ
ဒီလိုပြန်သိမ်းတာမလဲအခုတော့ကတရားတဲ့ဆိုတဲ့ကိစ္စကအမှန်ပါခုနကရိုချာဦးမလေးပြောနေစီမှာလဲအဲ့ဒါကြီးအမှန်ပါအာဒီဒီကတော့တကယ်ကိုကြည့်ရတဲ့အချိန်တော့မဟုတ်ပါဘူးဒါပေမဲ့အဲ့လိုမကြည့်ဘူးလားဆိုတော့မဟုတ်ဘူးကြီးအဲ့ဒီလိုရင်းစုပြီးတော့မှပေးချာဦးပြောနေတယ်ပြောနေတဲ့အချိန်ကြောင်းကလည်းဟိုရိုးရှင်းတာပေါ့နော်အဲ့ဒါဘာလဲဆိုတော့လူတွေအုပ်စုလိုက်ပေါ့နော်ဒါ ဆန်တပိုင်းရဲ့ဒါသုံးဖို့မပေါ်တော့ရှေ့ပြောင်းသွားရတယ်ပြီးတော့မှနေအိမ်တွေလည်းမီးရှို့ခံရတယ်အနောက်ဘက်ထပ်ပြီးတော့မှထွက်လာတဲ့တဲ့တွေမှာအဲ့ဒီရွှေသွားတဲ့နေရာဒီမှာအချို့တော့တိုင်းသားတွေနေရာပြန်ချထားမှုတွေရှိနေတယ်တစ်ဖက်မှာတောင်းဆိုမှုတွေကလည်းဘာလဲဆိုတော့ဒီမောင်နှောတောင်ပိုင်းတက်မောင်နှောတောင်ပိုင်းတက်မှာပြန်ပြီးတော့နေရာချမပေးဘူးဟိုထွက်ရှားမှုတွေဒါတွေကလည်းရှိနေတယ်ဒါတွ
ကျွန်တော်ကလည်းကိုလာတော့ပြောတဲ့ဖြစ်ပြန်ချက်တွေထုတ်ရတဲ့အဆင့်ကိုရောက်လာတာဆိုတော့ဟိုအကြီးကြီးမဖြစ်ကြတာမှမင်းနဲ့ဟိုအရင်တော့ကကျွန်တော်တို့တိုင်းပြည်မှာဖြစ်ခဲ့တဲ့အခြေအနေမျိုးကိုဖြစ်နေတယ်ကျွန်တော်တိုင်းပြည်မှာတကယ်လို့ဖြစ်နေတယ်ဆိုတော့ပြောမယ်ဆိုရင်ဒါဆိုရတာအများကြီးလာပြီးတော့လုပ်ရတယ်ဆိုပေမဲ့ဒီကိစ္စအဆိုးရတစ်ခုတည်းနဲ့ထိုင်တာမဟုတ်ဘူးအဲ
ဆိုင်ရာအဲကိစ္စကြီးကြောင့်ပြဿနာကြီးကြောင့်မလို့အခုပြဿနာအကြီးကြီးပေါ်လာတာအဲ့တော့အောက်ချုပ်ရေးနဲ့လုံခြုံရေးတိုင်းဆိုင်ရာဆိုတာကလည်းဒါပြည်ရေးအောက်ကနေတွားရဲတမ်းမတော်အောက်ကနေတွားရဲအခုလောကတမ်းမတော်နဲ့လုံးဝသက်ဆိုင်နေတဲ့ကိစ္စတွေအခုအစိုးရကတော့အစဲတော်ကိုသူကတကယ်ကိုတန်းကြီးကောင်းမှုအတွက်ကိုတန်းကြီးဒုက္ခမရောက်ဖို့အတွက်ကိုတန်းကြီးစီးပွားရေးမထိခိုက်ဖို့အတွက်ကိုအကြီ
ဟုတ်ကဲ့ပါရှင်ဆရာကျေးဇူးပါအဲ့တော့ဒီပါဝင်ဆွေးနွေးဖို့အတွက်စာပေးထားတဲ့သူတွေရှိပါတယ်ဒီကိုမောင်တက်တနာပါဒါအမေရိကန်ပြည်ထောင်စုကဖြစ်ပါတယ်နောက်ကျွန်တော်တို့မြန်မာပြည်ထောင်စုကနေစာပေးပို့ထားတယ်လည်းရှိပါတယ်ဒါပေမဲ့အချင်းကန့်တတ်ကြောင့်ကျွန်မအဲ့စာတွေကိုဖတ်မပြနိုင်ပါဘူးဒါပေမဲ့အဲ့ဒီစာပါအကြောင်းအရာတော်တော်များများကိုကျွန်မကနေဦးခုနကဆွေးနွေးချက်ထဲမှာအားလုံးခြုံင
who made in your land, me going to Cuba, Tamo, you saw solution, let Turunet, Luyan, but we are soon in Russian. Okay, come here, General Building Narado. My name, the name, Chocha, Anna, Bono, Yuta, General Ku, Gavama, Dunning, like I do, because me there, General Lu, when you used to have, General Question, you move a Luba, and no. General Lu, when you used to have, Luda, and Boma. ဒီနာမန်နေမဲ့နိုင်ငံတိုင်းရဲ့အချုပ်ချာအာဏာပေါ်မှာတော့မလွန်မှုသိမှုတို့ကျွန်တော်တို့ဒီလိုမျိုးပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာအဲ့တော့ဆရာဒေါက်တာတွင်းဆွေခုနသူပြောသွားတဲ့ဟာပေါ့နော်အခုဗမာပြည်ထဲမှာလည်းပြောပါတယ်ဒီကိစ္စကအမျိုးသားရင်းနဲ့ပဲကြည့်ရမယ်လူခွင့်ရေးကကြီးလို့မရဘူးဆိုတော့အမျိုးသားရင်းနဲ့လူခွင့်ရေးကစန့်ကျင်ပုံမြင်ဖြစ်နေပါသ
Arali don't that be much. Amy got a draw for Katekamia. Luke when ye suraga to buy la amuda y pio pio long yo ye pio pio mu mu bono who pio pio are a dotori who nyinko wana le shokido ohara and then nepele toro jevare. But if you go time be in energy, kunanason sooner poko dia pio the lu. Then be a chocha ana sura go time be mammo nang and dime. ကျွန်တော်တို့မကမပေါ်ခင်တည်းကဒီယူဆကိုနိုင်ငံငါလက်ခံထားပြီးတာဖြစ်တဲ့အတွက်ကိုတိုင်းပြည်ရဲ့ချုပ်ချာအာဏာထိပါမှုကိုတော့ပဲနိုင်ငံပဲဆိုရပဲပြည်သူတွေကမလိုလားဘူးအဲ့တော့တခြားပဲပြည်တာနေနဲ့တိုင်းတိုင်းဒီနိုင်ငံရဲ့ချုပ်ချာအာဏာဆိုတာကတော့ဟိုအမြင့်ဆုံးလို့ကိုယ့်ဘက်ကကိုယ်ဘယ်သူမှမဆိုပြောကြမှာပါအဲ့အိမ်မှာခုနကျွန်တော်ပရမောဒုဆွေးနွေးတော့မှပြောရဲ့အချက်လေးတစ်ချက်
ဒီကိစ္စကိုသုံးသွားတယ်အဲအတုံးလုံးဆောင်မှာတင်းဆောင်မှာရှိပါတယ်ဒီဘင်္ဂလားဒေ့ရှ်ကိုရောက်နေတဲ့ခုနှစ်သိန်းလောက်ဟိုထွက်လာတယ်လူတွေသူတို့အတုံးလုံးကတော့ဟိုအရင်လိုဟိုတတ်တာတို့အာရမပြုကျင်တာတို့မိရှုတာတို့ပြင်နောက်ထပ်စက်ကလုံးကတော့ဟိုငတ်ပြီးတော့သေးသေးဆိုတဲ့အတုံးလုံးနဲ့ အဲ့တော့အခုလူရေဟာဗမာပြည်မှာမဟုတ်ဘူးအမှားတော့ဘင်္ဂလားဒေ့ရှ်နဲ့မျိုးပါပါအဲ့ဒီဒီသူတို့တကယ်လို့သာကာမကောက်ကြောင်းမလားဆိုတော့ငတ်တယ်ဆိုရင်ဟုတ်ကဲ့ရှင်ပါပါဆိုတာဟုတ်ကဲ့ဟုတ်ကဲ့ပြောရရင်ဟုတ်အော်ဟုတ်ကဲ့ပါရှင်ဒီနေ့အတွင်းညင်ကုန်မှုတွေရှိတယ်နောက်ဆက်ဟိုခုနဆွေးနွေးတဲ့တယောက်လို့ပေါ့နော်အမေရိကန်မပြောနေအမှားတော့မဟုတ်ဘာဖြစ်စင်မှာအတူ ဟုတ်ကဲ့ပါဆွေးနွေးပွဲအချိန်ကတော့ပဲကျော်သွားလို့ကျွန်မတောင်းပန်ပါတယ်ရှင်ဥဆောင်ဆွေးနွေးပေးခဲ့ကြသူတွေရောတော်ရရှင်နဲ့အားလုံးကိုရောအထူးပဲကျေးဇူးတင်ပါတယ်ရှင် မတ်တန်ဟီထိုင်းစီစဉ်နဲ့ဒါရိုက်လေးလိုင်းဆွေးနွေးကားစီစဉ်နားဆင်ကြရတာပါရှင်အခုအင်္ဂါညထိတ်တန်းရောက်သတင်းအကျဉ်းချုပ်ကိုကိုရနိုင်ကပြောပြပေးပါမယ်ရှင် မြောက်ကိုရီးယားနိုင်ငံကသူတို့နိုင်ငံပေါ်မှာစီးရဲရချင်းချောက်မှုတွေကိုဖယ်ရှားလိုက်မှာဆိုရင်သူတို့ရဲ့နျူကလ িয়ার စီစဉ်ကိုဆက်ထားဖို့လိုအပ်မှာမဟုတ်တယ်လို့အမေရိကန်ပြည်ထောင်စုနဲ့လည်းဆွေးနွေးဖို့ဆန္ဒရှိတယ်လို့မြောက်ကိုရီးယားဘက်ကအရေးအမှတ်ပြောကြားလိုက်တယ်လို့တောင်ကိုရီးယားအာဏာပိုင်တွေကပြောပါတယ်မြန်မာလုံခြုံရေးတပ်တွေဟာရခိုင်ပြည်နယ်မြောက်ပိုင်းမှာဆက်ပြီးတော့ရှိနေ
season tolo yemuga konya win on pipi, a tampa engineer got El Santos preparation, who told him bigger season review in Mabai Internet Sanyana, Burmese.voanews.com, Malay Nazin Naimare, Nepan Taujan in Nevisi. In Horuni Menevai season, we were lined up with a thousand and a laser, laser shitogani Nazin Naimare, Pio Nazin get a dredges with demarration.
This program has come to you from the Voice of America, Washington.